အလုံးမဲမင်္ဂလာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ဒီနေ့ကတော့ Super Sunday မှာကန်မဲ့ရင်းနှုံးကပြိုင်ပွဲဟောင်းနှစ်တင်ဖြစ်တဲ့ Leeds United နဲ့ Manchester United ပွဲအပဝင်ဆိုရှာအနေနဲ့အင်ကွန်းမှာရလတ်ကောင်းတွေကိုဘလို့ပြန်လဲပြင်ဆင်သင့်လဲ Premier League Champion Suit Title Contender အဖြစ်ရှိနေနေဆိုရင်ဘာတွေလုပ်သင့်လဲနောက် Leeds United ပွဲကရသူ့အတွက်ဘလောက်ရေးပါလေဆိုတဲ့အကြောင်းကိုအဓိကတင်ဆက်ပေးကြင်လာပါတော့ United အနေနဲ့ဒီနေ့ယာတီတို့မှာအားလုံးပြောစရာမလိုအောင်အဝေးကွင်းရတဲ့ဒီနေ့ယာတီတို့မှာအကောင်းဆုံးအတင်ဖြစ်တဲ့ Manchester United တို့နဲ့ဒီရတဲ့အကောင်းဆုံး Swansea ဘူးဖြစ်ပေမဲ့အိမ်ကွင်းရလက်ပိုင်းကတော့တိတိတသာအနိုင်နေလို့၃ဘွဲ့ထိသူတို့ရှုံးထားတယ်။ဒါတရားတီလုံးအတွက်မှာသူတို့73ဘွဲ့ခံပေအပြီးမှာ12ဘွဲ့ပေါ်ပြသူတို့က၃ဘွဲ့ရှုံးထားတယ်။တရားတီလုံးအတိုင်းတာနဲ့ Premier League Champions Cup လားရိအောင်မြင်မှုတစ်ခုခုရဖို့လိပြိုင်ပွဲတွေမှာအောင်မြင်နေနေဆိုရင်တော့နံပါတ်၁နေနဲ့အဝေးကွင်းရလက်ဟာအတိုက်အတာတစ်ခုဒီတကယ်အရေးပါပါပဲ။အိမ်ကွင်းရလက်ကတော့အရေးကြီးဆုံးပဲ။အိမ်ကွင်းရလက်ကောင်းမှ Premier League Champions Cup ကိုအဓိကဆုံးဖြတ်နိုင်တာပါ။ Liverpool ပြီးခဲ့တဲ့ရာသီမှာ Champion ဖြစ်တာလက်ရှိချိန်ထိထိတ်မှရှိနေတဲ့အချက်ကား သူတို့နောက်ဆုံးကစားခဲ့တဲ့အင်ကွင်း33ပွဲမှာ MP မှာ32ပွဲနိုင်2ပွဲတည်ကြတယ်ဒါဘန်လီတေးနဲ့ကိုတည်ကြနေတာတရားတီလုံးတိုက်နလာမကယာကင်ကလော့ရောက်သေးကားဆိုရင်သူတို့ အင်္ဂွိမရှုံးတာ66ပွဲရှိပြီ။ဆိုတော့ပရီးမီးယားလိအင်္ဂွိရလက်ကောင်းမှာမန်ချက်စတာယူနိုက်တက်တို့ရဲ့အမှတ်ပေးချန်ပီယံဆုကိုမျိုးလက်နိုင်စွာခွင့်ရရှိတယ်ဆိုပြီးတော့ယူနိုက်တက်ရဲ့ကစားမဟောင်းတွေကတုံသက်ထားတယ်။ယူနိုက်တက်အနေနဲ့ဒီနှစ်ရာသီပထမဆုံးအနေနဲ့အင်္ဂွိဘောမှာခရစ်စတီယန်ဘယ်လီစ်ကို3-1နဲ့ရှုံးတယ်၊ဒုတိယပွဲမှာတော့တနာမ်ဟော့စပါကို6-1နဲ့ရှုံးတယ်၊ချယ်လ်ဆီကိုတို့အင်္ဂွိမှာဂိုးမရှိသေးကြတဲ့အာဆင်နယ်ကိုထပ်ပြီးတော့ရှုံးတယ်။စောပိုင်းလေးပွဲမှာ3ပွဲရှုံး1ပွဲတီးကြပြီးတော့မှ ဝက်စပွန်ကိုစပီးတော့သူတို့အင်ကွိုင်းနိုင်တယ်။မန်ချက်စတာစီးတီးနဲ့ပွဲမှလည်းသူတို့ကစပီးပြီးတော့အင်ကွိုင်းမှာတေကြတယ်။သို့ဒီညမှာယူနိုက်တက်တို့နဲ့အင်ကွိုင်းဖောင်ဟာတကယ့်ကိုအေးပါတယ်။လက်ရှိချိန်ကြီးအင်ကွိုင်းမှာသူတို့စုစုပေါင်းမှာ9မှတ်ပဲရသေးတယ်။6ပွဲမှာ9မှတ်ဟာလုံးဝကိုမပြည့်တဲ့んだ။အဝေးကွင်းမှာသူတို့အနေနဲ့ပွဲတိုင်းကိုနိုင်နေပြ။အထူးဖြစ် Brighton ကိုနိုင်နေ၊ Newcastle ကိုနိုင်နေ၊ Everton ကိုနိုင်နေ၊ Southampton ကိုနိုင်နေ၊ Sheffield United ကိုလည်းထပ်နိုင်ထားတယ်။ဝက်စန်ကိုလည်းနိုင်ထားတဲ့အဝေးကွင်း6ပွဲနိုင်ထားပါပဲ။ engine yard လက်ကတပွဲပဲနိုင်ထားတယ်ဆိုတဲ့ဟာက united အတွက်တကယ့်ကိုခက်ခဲတဲ့အချက်ဆိုတော့ဒီနေ့ရတီအတွက်မှာဆိုရှာတို့အတွက်တကယ့်ကိုအရေးပါတယ်အခုကန်ရမယ့်အသင်းက lee united lee united ဆိုတာက united အတွက်တကယ့်ကိုအရင်ကပြိုင်ပတ်ဟောင်းအသင်းတင်း manchester united အောင်မြင်ခဲ့တဲ့အချိန်မှယော lee united ဟာသူတို့ premier league ရှိတဲ့အချိန်မှယောတကယ့်ကိုဒုက္ခပေးတဲ့အသင်း united ကနောက်ဆုံး lee နဲ့ကန်ခဲ့တဲ့ league ဘွဲက2004ခုနှစ်ဖေဖော်ဝါရီလမှာ ultra four မှာတခိုးစီတေးကြာခဲ့တယ်ဒါပေမဲ့ ultra four မှာကြားခဲ့တဲ့အပွဲဒီမှာတော့ lee united ကို United ကအမြင့်လိုလိုပီနေအနိုင်ပဲရထားပြီတော့အင်္ဂွဲ့မှာလိစ်ကိုသူတို့က၈ပွဲနိုင်ထားတယ်။ Total အပြည့်လိစ်နဲ့သူတို့က24ပွဲကန်ခဲ့ရတယ်။လိစ်က၄ပွဲနိုင်ပြီးတော့ United က17ပွဲနိုင်9ပွဲသေကြရတယ်။ United ကတော့အင်္ဂွဲ့မှာဒိုမီနိတ်လုပ်ပြီးတော့အဝေးကွင်းမှာ၅ပွဲနိုင်အင်္ဂွဲ့မှာ၈ပွဲနိုင်သေရီ9ပွဲကြာထားတယ်။လိစ်ကတော့အဝေးကွင်းလုံးဝမနိုင်ထားဘူး။ဒါပေမဲ့ဒီနှစ်ပွဲမှာကျွန်တော်ပြောချင်တာက Patrick Bamford တို့ Rodrigo တို့ Rafinha တို့အပါအဝင်တကယ့်ကို attacking football နဲ့ entertainment ကစားတဲ့ မဆလူ biasaye အတင်းဟာတခြားအသင်းတွေလိုပိတ်ကန်မှာမဟုတ်ဘဲတိုက်စစ်ဖွင့်ရင်းက United ကိုဒုက္ခပေးနိုင်စွဲရှိတဲ့အသင်းမျိုး United အနေနဲ့ ဒီနေ့ရတဲ့ home form ကိုမဖြစ်မနေပြောင်းလဲရတော့မယ်အချက်ဆိုရှယ်အနေနဲ့အောင်မြင်မှုတစ်ခုခုကြားရင် Premier League မှာတိုက်တာတစ်ခုဒီ champion suit ကို challenge လုပ်နိုင်ဖို့ pressure ပေးနေတယ်ဆိုရင်တို့ရဲ့အင်ကွင်း form ကိုဒီထက်ပိုကောင်းဖို့လို့ရေ United ကပြဿနာကအဝေးကွာမှာနောက်ကနေလိုက်လိုက်ကစားပြီးပွဲတွေနိုင်နေပေမဲ့အင်ကွင်းမှာကစားရတဲ့အခါတို့ဥဆောင်ကိုပေးလိုက်ရင်တို့ပြန်မလိုက်နိုင်တော့ဘူးဒါတို့ရဲ့အဓိကပြဿနာဖြစ်နေတယ်ဆိုတော့ Manchester United အတွက် right mentality လောရှိရလား ချန်မြဆိုသူအပိုးရှာအနေနဲ့ response လောက်ရတော့မယ်။နောက်ဆုံးအင်ကွိနှစ်ပွဲဆက်မှာမန်စီးတီးကိုတီးဝက်စပွန်ကိုနိုင်ထားပေးမယ်။ဝက်စပွန်ရဲ့ပွဲကလေတတော်ကိုကန်ကောင်းခဲ့လို့သူတို့နိုင်သွားတာ။ဒါကြောင့်လိစ်ရဲ့ပွဲဟာယူနိုက်တက်တို့ရဲ့အရေးပါတယ်။ဒါကြောင့်လဲဆိုတော့ title race မှာသူတို့အနေနဲ့ challenge လုပ်ချင်နေဆိုရင်ပေါ့။ပြိုင်ပတ်အသင်းတွေကအပွဲချက်တွေကန်နေရတဲ့အခြေဒီလိုအသင်းမျိုးကတော့မန်ချက်စတာယူနိုက်တက်အနေနဲ့အမှန်ယူသစ်နေယူနိုက်တက်ကလက်ရှိ form ရာ နောက်ဆုံး၅ပွဲမှာ City ကိုတည်ချပြီးတော့ပွဲတိုင်းနိုင်ထားတယ်။ West Brom ကို9 Southampton ကို9 West Ham ကို9 City ကို3 Sheffield United ကို9တပတ်က Leeds ကတော့ Newcastle ကို5-2နဲ့နိုင်ပြီးတော့ Everton ကို1-0နဲ့နိုင်တယ်။ Arsenal ကိုတည်ချပြီးတော့ West Ham နဲ့တပတ်က Chelsea ကိုရှုံးထားတယ်။ဒါပေမဲ့ Leeds ကဒီနေ့ယာတီ Liverpool ကို4-3နဲ့အဝေးကွင်းကစားခဲ့တာမှာတကယ့်ကိုအကျိမ့်နဲ့ကစားပြီးတော့85မိနစ်မှာ Liverpool နိုင်သွားတယ်။နောက် Arsenal အသင်းကို goal မရှိတည်ချတယ် Everton ကိုအဝေးကွင်းနိုင်ထားတယ်။ Man City ကိုအဝေးကွင်း thua ခံပြီးတည်ချထားတယ်။ ချက်တွေကိုကြည့်ရင်မာဆလိုဘီယာစာရဲ့လိစ်ဟာအသင်းကြီးတွေကိုဒုက္ခပေးနိုင်တယ်ဆိုရှိတယ်။သူတို့အနေနဲ့အသင်းကြီးကရတဲ့ပွဲဆိုလို့ချယ်ဆီတသည်နဲ့ကိုပဲ3-1နဲ့ရှုံးထားတာ။ဒါလိစ်ယူနိုက်တက်ဟာအမ်တန်ကောင်းတဲ့တိုက်စစ်ထွက်လုပ်နိုင်တဲ့အသင်း။နောက်ထပ်ကလိစ်ကတတိကို fitness အကောင်းဆုံးအသင်းဖြစ်ပရီးမီးယားလိမှာချီချီခံထားရတယ်။ဘီယာစာရဲ့အသင်းကဓမ္မန်အရန်များနေတိုက်စစ်သမားကလည်းခံစစ်ကိုကူရတော့တောင်းမှန်တွေကလည်းအပန့်တော့အရန်လို့ရတဲ့ခါမှာလိစ်က မပုံးနိုင်မပန်းနိုင်တကယ်တမ်း pressing လုပ်နေတဲ့အသင်းမျိုး release ရပွဲတွေတို့များကြီးတကယ်ကို enjoy ဖြစ်တယ်ဘယ်တော့မှအိပ်မငိုက်ဘူးအရာန်ကို interesting ဖြစ်တယ်ဆိုတော့ united နေနဲ့အထနေတဲ့အခါမှာ league ကစောစီโกသွင်းနိုင်တယ်သူတို့ပါโกသွင်းနိုင်တဲ့ကစားသမားရူဒရီဂိုရှိတယ် patrick vanford ရှိတယ်ဒါပြင် rufy ညာရှိတယ်โกသွင်းနိုင်တဲ့ကစားသမားတွေရှိတယ်တကယ်အပံတောင်တတ်နိုင်တဲ့တောင်မှာကစားသမားတွေရှိတယ် ကိုယ့်လေကလေဘလုံးကန်နေတယ်အားလုံးကဘလုံးကိုလုံးဝမကြောက်ပဲနဲ့ကန်ကြစားနိုင်သွန်းရှိလေအချက်ဒီချက်ကဆိုရှာတို့အဒီကအချက်နောက်တစ်ခုကဆိုရှာအနေနဲ့လီစယူနိုက်တက်ကိုအိန်ကွင်းပြီးရင်ဟူဘာဟန်တန်ကိုသူတို့အိန်ကွင်းကန်ရမယ်အာတိုမီလာကိုအိန်ကွင်းကန်ရမယ်ရှက်ဖီယူနိုက်တက်ကိုအိန်ကွင်းထက်ကန်ရမယ်ဆိုတော့အခုနောက်ဆုံးတော့ဝက်မှာဟူဘာဟန်တန်ရဲ့အာတိုမီလာရဲ့ရှက်ဖီယူနိုက်ရဲ့သူတို့အခုလက်ရှိလေးပွဲပါဝင်အိန်ကွင်းလေးပွဲအဲ့ဒီအိန်ကွင်းလေးပွဲကိုသာနိုင်ပွဲတွေရနိုင်သူတို့ဟာ ဖိတ်ကအသင်းတွေကိုတကောင်းကောင်းပရက်ရှာပေးနိုင်တဲ့ပွဲရော်လေကစားထားတဲ့အတွက်ဒါဟာမန်ချက်စတာယူနိုက်တက်တို့ဒီကိကိုအရေးပါတဲ့ title race မှာ hope form ကအဓိကပါမလော်ရိုကတော့မှပြောထားတာကယူနိုက်တက်ရဲ့အဝေးကွင်းခြေစွမ်းကိုယုံကြည်ပေမဲ့အင်ကွင်းရလာပိုင်းအတွဲကြောင့် league united နဲ့ပွဲမှာ performance အရာခြေစွမ်းရအကောင့်နေတဲ့ဆိုပေမဲ့လည်းအင်ကွင်း form ကြောင့်ဒူဝါမဲ့သူပေးထားတယ်အနည်းဆုံးတော့ဂိုးသွင်းစွမ်းရကောင်းလေ အတင်းအတိုင်းကိုဒုက္ခပေးနိုင်လောက်ရှိတဲ့ရှောင်းကာမှာရှုံရောတိုက်စစ်အသာပေးကစားတဲ့အနေအပြည့်တဲ့အတွဲကြောင့်သူတို့ဂိုးပြရန်ရနိုင်တယ်လို့ပြောထားတယ်။ဒါပေမဲ့ဒီညမှာမန်ချက်စတာယူနိုက်တက်အနေနဲ့သူတို့ကိုဖွင့်ကန်တဲ့အသင်းမျိုးသူတို့ကိုတိုက်စစ်ဆင်းတဲ့အသင်းမျိုးဂျာရင်သူတို့မှလည်းတံပြန်တိုက်စစ်ကနေပြန်ပြီးတော့ကောင်တာခင်နိုင်တယ်။တံပြန်တိုက်စစ်ကနေဂိုးသွင်းစွမ်းရရှိတဲ့ Marcus Rashford နဲ့ Anthony Martial အပြင် Edinson Cavani လည်းဖိဖြစ်နိုင်တယ်လို့သတင်းတွေတက်ထားတဲ့အတွက်ကြောင့်လူစုံပါမယ်နောက်ဖိုးဖိုးပါလဲခြေစွမ်းပြနေပြီ။ အပြင်ဘရူနိုဖာန်တက်ရှ်ရဲ့ဖုံကလည်းခြေစွမ်းပြနေတာကြောင့်ယူနိုက်တက်အတွက် chance အများကြီးရှိတယ်ဒါကြောင့်ဒီပွဲက2%ရဲ့ပွဲတည်းမှာမြန်မာစနေကြီးည7:00မှာကမယ်တကယ့်ကိုအရေးပါတဲ့ပွဲဆိုရှာအနေနဲ့ပရီးမီးယားလိမှာတိုက်တယ် race မှာဆက်ပြီးတော့မန်ချက်စတာစီးတီးလီဗာပူး ford now host baro နဲ့အပြိုင်ဆက်ရှိနေဆိုရင်တော့ဒီပွဲကိုမဖြစ်မနေအနိုင်ရဖို့လိုအပ်တယ်။ခြေစွမ်းရမြန်ချိသာယူနိုက်တက်တားတယ်။ကစားသမားအင်အားလည်းတားတယ်။ဒါပေမဲ့မာစီလိုဘီယာစာရဲ့တကယ့် technique master ယူဟာဆရာကြီးဂ ුරු ကြီးကိုဆိုရှာဘလူးဘူဟာနဲ့ရှင်းမလဲ။ခုနောက်ပိုင်းပွဲတွေမှာဆိုရှာအနေနဲ့ touch line ကိုဆင်းပြီးတော့သူအသင်းကိုနည်းနည်းလေး angry လုပ်ပြီးတော့ push လုပ်တာတွေတွေ့ရတာကဒါကောင်းတဲ့ sign ပဲ။ဒါပေမဲ့ overwork performance ရာ United က리 United ကိုအမားလို့ရခံသွားရနိုင်တယ်။အားကြောင့်လဲဆိုတော့တို့တို့မှ United ကိုပြန်ပြီး hard လုပ်နိုင်နေတဲ့ကစားမောက်တွေအများကြီးရှိတယ်။သူပွဲကတော့ပွဲကောင်းဖြစ်မှာဒါပေမဲ့ United အနေနဲ့ အင်ကွင်းရလာဖောင်ကိုဘလူအဆုံးတက်မလဲတရာဒီလုံးတိုင်းတာမှာတပွဲပဲနိုင်ထားတဲ့မန်ချက်စတာယူနိုက်တက်ရဲ့အင်ကွင်းဖောင်ရဒီပွဲမှာလိစ်ကိုဘလူဂျိုဖြတ်မလဲအသင်းကြီးတွေကိုဆာပရိုက်လုပ်နေတယ်ဒီနှစ်ပရီးမီးယားလိမှာတကယ့်ကိုအန်တာတိန်မန့်ပေးတဲ့လိစ်ကရ ኦ ထရာ4မှာသူရဲ့ပြိုင်ဘက်ဟောင်းကိုဘလူပုံစံနဲ့ယှဉ်ဆိုင်မလဲဆိုတာကိုစိတ်ဝင်စားစောင့်ကြည့်ရမှာပါဒီပွဲကတော့မြန်မာစနိုးချင်းညာဆက်တိုင်မှာခမာပြဖြစ်ပြီးပိတ်သက်တွေကရဘလူမြို့မြင်ကြလဲကိုမတ်မှာဝင်ရောက်မက်ချ်ချန်ပြကြပါလို့ပြောရင်းနေဒီခဏဒီစီဇန်ကိုဒီမှာပဲဆုံးသတ်ပြရစေအားလုံးကိုကျေးဇူးတင်တယ်နော်